Game ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီအယူဆုံး set ထဲမှာတော့ကျွန်တော်တို့ကဒီ game file လေးရှိရမှာเนาะဒီ game file နဲ့ပတ်သက်တဲ့ APK လေးရှိရမှာเนาะဒါ APK လေးရှိတော့မှကျွန်တော်တို့ကဖုန်းထဲကို game ထည့်လို့ရမှာပေါ့เนาะအဲ့တော့အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ဖုန်းကိုဒီကျိုးနဲ့ချိတ်လိုက်ပါเนาะဒါမှ USB ကျိုးရှိရပါเนาะ USB ကျိုးလေးနဲ့ချိတ်မယ်ပေါ့เนาะချိတ်လိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီမှာဒီဖုန်းထဲမှာဖုန်းထဲဝင်လိုက်လို့ရှိရင်အပေါ်ဆုံးဘာကိုဆွဲချလိုက်နော်အဲ့မှာတော့10 on USB storage ဆိုတာရှိရနော်ဒီကောင်အပေါ်ဆုံးဟာလေးပေါ့နော်အပေါ်ဆုံးက option တွေကိုတစ်ချက်နှိပ်မယ်နော်ဒီပုံစံလေးပေါ်လာပြီဆိုရင်10 on USB storage ဆိုတာနှိပ်မယ်နော်ဒါလေးကျွန်တော်တို့နှိပ်တော့မှသူကကွန်ပျူတာမှာပေါ်မှာနော်ဒီတိုင်းဆိုရင်ကျွန်တော်တို့ကဒီကွန်ပျူတာမှာသွားနှိပ်ကြည့်တယ်ဆိုလို့ရှိရင်ဒီဘာမပေါ်သေးဘူးပေါ့နော် storage device မပေါ်သေးဘူးဒီကောင်လေးနှိပ်လိုက်တော့မှကျွန်တော်တို့ကဒီကွန်ပျူတာပေါ်မှာ storage device ပေါ်လာတယ်မယ်ရပြီနော်ဒါဆိုရင်ဟိုမှာဒီကွန်ပျူတာမှာပေါ်လာပြီပေါ့နော်ရမယ်နော် G ဆိုပြီးတော့ပေါ်ချလာရမယ်နော်အဲ့တော့မှကျွန်တော်တို့ဒီဖုန်းကိုဘေးကိုခဏချလာပါတော့ချလာပြီးတော့ရင်ဒီ story device ထဲကိုခုန game file လေးတွင်မယ်နော်အဲ့ဒါဒီမှာ game ဆိုတဲ့ folder ထဲကိုနှစ်ချက်နေပြီးဖွင့်လိုက်ကိုတွင်းကျင်တဲ့ game file ကိုဘာလုပ်မလဲဆိုတော့ select ပြီးမယ်ပေါ့နော် select ပြီး right click နှိပ်မယ် copy သုံးတယ်နော် copy သုံးပြီးတော့ကျွန်တော်ခုနကဖုန်း device ထဲကိုသွားမယ်တကောင်ပေါ့ဒါကျွန်တော်ဖုန်းချိတ်လိုက်လို့ရှိရင်တက်လာမယ်ဟာလေးပေါ့နော်ဒီ removable disk ဆိုတဲ့ဟာလေးကိုနှစ်ချက်နှိပ်ပြီးတော့ဝင်လိုက်အဲ့ဒီထဲမှာကျွန်တော်ကဒီ folder တစ်ခုတည်းကိုထည့်ပေးဒါမှမဟုတ်ရင်အပြင်မှာပဲထုတ်ထားလိုက်နော်ဒီနေရာလေးမှာကျွန်တော်လွတ်တဲ့နေရာမှာ right click နှိပ် paste နှိပ်ဒါဆိုလို့ရှိရင်ကျွန်တော်က game file ကြီးဒီဖုန်းထဲကိုရောက်သွားတယ်ပေါ့နော်ဒါတော့ကျွန်တော်ဒီဖုန်းထဲကို game သွင်းနေပြီပေါ့နော်ရမယ်နော် game ပဲဖြစ်ဖြစ်ကျွန်တော်တို့ software ပဲဖြစ်ဖြစ်တခုသွင်းမယ်ဆိုလို့ရှိရင်ဒီကွန်ပျူတာတွေကနေပြီးတော့ကျွန်တော်တို့ဒီ APK file လေးတွေကိုဒီဖုန်းထဲကို copy ကူးချလိုက်ပါတော့ပြီးသားရင်ကျွန်တော်တို့ကပိတ်လိုက်လို့ရပြီနော်ဒီမှာဖုန်းမှာရှိတဲ့ဟာကိုလည်းကျွန်တော်တို့ကကျူးဖြုတ်လိုက်ပါနော်ကျူးဖြုတ်ချလိုက်တော့ရပြီနော်အဲ့တော့ကျွန်တော်တို့ဒီဖုန်းမှာဘယ်ထဲသွားကြည့်မလဲဆိုတော့ဒီ file manager ထဲကိုသွားကြည့်မယ် file manager တွေကနေပြီးတော့ဒီလိုလေးပြရဲဆိုရင်တော့ဒီကောင် do not မှာ mark လေးပြီး step down လေးဒါဆိုရင်ဒါ internet storage ထဲမှာပေါ့နော်ရှာကြည့်မယ်ပေါ့နော်ဟောဒီမှာကျွန်တော်တို့ဒီ game file software file လေးရောက်ပြီပေါ့နော်ဒီကောင်လေးကျွန်တော်တို့ကနှိပ်ပြီးတော့ install လုပ်ပေးရမယ်ပေါ့နော်ဒီမှာတစ်ခုကိုနှိပ်လိုက်မယ်ဒီပုံစံလေးပြရင်ဒီစက်ရုပ်ကလေးကိုရွေးနော် ori ဆိုတဲ့ဟာလေးတစ်ချက်နှိပ်မယ်ပြီးရင် install နှိပ်မယ်ဒါဆိုရင်တဲနှိပ်မယ်နောက်တစ်ခုကို click နောက်တစ်ခုတစ်ချက်နှိပ်မယ် install နှိပ်မယ်တဲနှိပ်မယ်နောက်တစ်ခုကိုတစ်ချက်နှိပ်မယ် install နှိပ်မယ်ဒီလိုမျိုးကျွန်တော်ဖုန်းထဲမှာတော့ဒီ software file တွေရောက်သွားပြီဆိုလို့ရှိရင်ကိုကဒီလိုနှိပ်ပြီး install တစ်ချက်နှိပ်ပြီးရနော်ဒါမှသာလင်းတော့ screen ပေါ်ကိုတက်မှာပေါ့နော်ဒါဆိုရင်ဒီ screen ပေါ်မှာတော့ကြည့်လို့ရှိရင်ဒီမှာ game file လေးရောက်နေပေါ့နော်ရမယ်နော်ဒါကိုစမ်းကြည့်မယ်ပေါ့နော်တစ်ချက်နှိပ်ပြီးဖွင့်ကြည့်လိုက်ဒါဆိုရင် game file တက်လာပြီနော်ရမယ်နော်ဒါ game ဆော်လို့ရပြီပေါ့နော်အဲ့တော့အဓိကကျွန်တော်တို့ဒီကွန်ပျူတာတွေကဟာကိုသူကဒီဖုန်းထဲကို file ရောက်ဖို့အရေးကြီးတယ်နော် file ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကနှိပ်ပြီးတော့ install တစ်ချက်နှိပ်ပြီးရမယ်နော်ဒါလေးပဲနော်
ရပါနော်ဒါ gain သွင်းတဲ့နည်းပေါ့နော်